ဆက်လက်ပြီးဇာတ်လို့လေ့လာမှာတော့ product in trigonometric form trigonometric ပုံစံတွေကို product မြောက်ခြင်းကိုဇာတ်လို့လေ့လာမှာဖြစ်ပါတယ်ဒီမှာ complex number နှလုံးဇာတ်လို့ပေးထားတယ်ဒါကို trigonometric form နဲ့ပေးထားတာဖြစ်ပါတယ်ပထမတစ်ခုက z1 ကr1 into cos theta 1 plus i sin theta 1ဒုတိယ complex number ဖြစ်တဲ့ z2 ကr2 into cos theta 2 plus i sin theta 2လို့ဆိုတော့ let ဖြစ်ပါစေလို့တည်ထားပါတယ်။ဒီအနေနဲ့ဆရာတို့က their product သူတို့ရဲ့မျှော်လက်တွေကိုရှာကြည့်မှာဖြစ်ပါတယ်။အဲ့တော့သူတို့ရဲ့မျှော်လက်ရဖို့အတွက်ဒီ complex number ဖြစ်တဲ့ z1 နဲ့ z2 ကိုမျှောက်မယ်။ဒီမှာဆရာတို့အရှိက r1 နဲ့ r2 ဆရာတို့ရင်မျှောက်မယ်။အဲ့တော့ r1 into r2 ရပြီးတော့အနောက်ကြတော့ဆရာတို့ကဘယ်လိုမျှောက်လဲဆိုရင်တော့ဆရာတို့ဒီမှာပရမ cos theta 1ကို cos theta 2နဲ့မျှောက်တော့ cos theta 1 into cos theta 2ပြီးတော့ဆရာအနောက်ချင်းမျှောက်တယ် plus i square sin theta 1 sin theta 2 i square ကဆရာတို့သိလာတာက i square က minus 1နဲ့ညီတယ်အဲ့တော့ minus 1 sin theta 1sin theta 2ဆိုတော့ minus sin theta 1 sin theta 2ဖြစ်သွားတော့တွေ့ရအောင်ဖြစ်တယ်ဒါကတော့ဆရာတို့ i မပါတဲ့ဟာတက်တက်ကွင်းခတ်ပြီးတော့စုလိုက်တယ်ဆရာတို့မှာတကွင်းခတ်ထားလိုက်တယ်နောက်တစ်ခါ plus i ပါတာကိုဆရာတို့မြောက်အဲ့ဒါ i ပါတာတွေဆရာတို့မြောက်တဲ့အခါမှာဒီမှာဆရာတို့အရှိနောက်ဆရာတို့ဘယ်လိုမြောက်မလို့ဆိုရင်ဒီမှာကအရှိချင်းအနောက်ချင်းမြောက်ပြီးတော့ဆရာတို့ပေါင်းတာဖြစ်တယ်နောက်ဒီအနောက်က i ပါတာကိုမြောက်တာကြတော့အတွင်းပြင်မြောက်ဆရာဒီမှာအတွင်းတစ်ခုဆရာတို့မျှတဲ့အခါမှာ sin theta 1 cos theta 2 i အပြင်မျှတဲ့စီမှာကြတော့ cos theta 1 sin theta 2 i အဲ့တော့ဒီမှာ sin theta 1 cos cos theta 2 i ကိုပုံထုတ်တာလေ plus cos theta 1 sin theta 2ကြတော့ i ဆရာတို့ဒါပုံထုတ်တာတော့တွေ့အောင်ဖြစ်တယ်အဲ့တော့ i မပါတဲ့စီမှာ cos cos sin sin i ပါတဲ့ဒီ imaginary part မှာ sin cos cos sin ဆိုတော့တွေ့ရဒါဆရာတို့ဗာရှိလဲဆိုရင်တော့ဒီကိုဖော်နေမှာဆရာတို့ဒါကွန်ပေါင်းအန်ဂယ်ဖော်မြူလေးဆိုတာရှိပါတယ်။သူရဲ့ဖော်မြူလာဆရာတို့ဘယ်လိုလဲဆိုရင် sin theta 1 plus or minus theta 2ဒါဆရာတို့ပြန်ခွဲလို့ချင်းသူရဲ့ချိုးနေတဲ့ sin cos cos လို့ဆရာတို့မှတ်ထားအောင်ဖြစ်တယ်ပါတယ်။ sin cos cos ပြီးတော့ဆရာအလဲမှာသူတိုင်းပဲ plus or minus ရတော့ယူရတယ်ပြင်သူရဲ့ angle တွေဖြစ်လဲ theta 1 theta 2ဒီမှာလဲ theta 1 theta 2ဆိုပြီးယူအောင်ဖြစ်ပါတယ်နောက်တစ်ခုဆရာတို့ cos မှာလဲရှိပါတယ် cos မှာဆိုရင် cos theta 1 plus or minus theta 2 equal to cos ကကြတော့ cos cos sin sin cos cos sin sinသူရဲ့လက္ခဏာကြတော့ဆရာတို့ဘယ်လိုယူရမလဲဆိုရင်တော့ minus or plus သူ့နဲ့ပြောင်းပြန်ယူအောင်ဖြစ်ပါတယ်။ပြီးဆရာတို့သူရဲ့ radian angle တွေကတော့ဒါ theta 1 theta 2 theta 1 theta 2ဆိုပြီးဆရာတို့ယူအောင်ဖြစ်ပါတယ်။အခုဒီမှာလဲ cos cos sin sin ဆိုတော့အလယ်မှာအနောက်ဆိုဆရာတို့အပေါင်းနဲ့ရမယ်ဒါ cos ပေါင်းခြင်းပေါ့။ဒီမှာ sin cos cos sin အလယ်မှာအပေါင်းဆိုရင် sin ပေါင်းခြင်းဆိုပြီးဆရာတို့ရအောင်ဖြစ်ပါတယ်။ဒါကြောင့်ဆရာတို့ဒီမှာနောက်တစ်စနေနဲ့ r1 into r2into the corresponding mod cos theta 1 plus cos cos theta 1 plus theta 2 plus ဒီမှာ i sin cos cos sin အလယ်မှာ plus mod sin ပေါင်းခြင်းဒါကြောင့် sin theta 1 plus theta 2အဲ့တော့ complex number တစ်ခုဆရာတို့မျှော်လဲဒီမှာရတဲ့ပုံစံနည်းနဲ့ r1 r2 into cos theta 1 plus theta 2 plus i sin theta 1 plus theta 2ဆိုပြီးတော့ဆရာတို့လိုချင်တဲ့ဒီမြောက်ခြင်းဆိုဆရာတို့ရရှိမှာဖြစ်ပါတယ် example 6အနေနဲ့ဆရာတို့ပြရတဲ့မေးခွန်းမှာတော့ given that z1 equal to 1 plus square root of 3i z2 equal to minus 1 plus i ဆိုပြီးပေးထားပါတယ်ဒီမှာဆရာတို့ရှာပြရမှာ find z1 into z2 z1 နဲ့ z2 product မြောက်လက်ကို trigonometric form တွေကိုအသုံးပြုပြီးတော့တွက်ပြီးတော့မှ check စစ်ဆေးပေးရမယ်။ your answer by the right multiplication ဒါရိုက်မြောက်ခြင်းနည်းနဲ့ပြန်ပြီးတော့အပြည့်မှန်လားမှန်လားဆိုတာကို check စစ်ဆေးပေးရမှာဖြစ်ပါတယ်။အဲ့တော့ solution အနေနဲ့အရင်ဆုံးပေးထားတဲ့ဒီ complex number တစ်ခုပြတဲ့ z1 နဲ့ z2 ကို
x plus y ဆိုတဲ့ပုံစံနေပြီးတော့ trigonometric form ပုံစံဖြစ်အောင်ဆရာတို့အရင်ပြောင်းဇက်1ဇက်2ဆရာတို့ပြောင်းလိုက်ပြီဒီဖြေတွေကဆရာတို့ရှေ့မှာရှိတဲ့အိမ်စမဲ 5a နဲ့ 5b မှာတွက်ခဲ့ပြီးသားမလို့ဆရာတို့ပြန်ပြီးတော့မရှင်းတော့ဘူးအဲ့တော့ဇက်1ရဲ့ trigonometric form က2 into cos pi minus 3 plus i sin pi minus 3ဇက်2ကကြတော့ square root of 2 into cos 3 pi minus 4 plus i sin 3 pi minus 4ဆရာတို့ဆရာမှာသူတို့ကဆရာတို့ product မျှအောင်မယ်မြန်တူရဲ့ formula မှာဆရာတို့ဒါ r1 နဲ့ r2 မျှောက်မယ်ပြီးရင် cos theta တန်ဖိုးနှစ်ခုပါအောင်မယ် plus i sin theta တန်ဖိုးနှစ်ခုပါအောင်မယ်ဒါကြောင့်မို့ဆရာတို့ z1 into z2 ဆိုရင်တော့2 2 cos pi / 3 plus 3 pi / 4 plus i sin pi / 3 plus 3 pi / 4အဲ့ဒါသူတို့နှစ်ခုဆရာတို့ပိုင်းညီပြီးရှင်းလိုက်ရင်သူက13 pi / တွဲရမှာဖြစ်ပါတယ်အဲ့တော့2 2 2 cos 13 pi / တွဲ plus i sin 30 pi / တွဲဒီမှာဆရာတို့ကွင်းမပါပါဘူးအဲ့ဒါကိုဆရာတို့ဒီမှာတော့ဆရာကယ်ကူလေတာနဲ့နှိပ်ပြီးတော့ဓာတ်ရိုက်သည့်အဖြစ်ကိုဘယ်လိုထွက်မလဲဆိုတာကိုဒီခါတည်းတွက်လိုက်မှာဖြစ်ပါတယ်အဲ့တော့ဆရာတို့တွက်ဖို့ဆိုတော့ကယ်ကူလေတာဆရာတို့တုံးမယ်အရင်ဆုံးဆရာတို့ဒီမှာ2 square root of 2ဘယ်လိုချက်နိုင်မလဲပြီးတော့မှကွင်းစာ cos 30 pi / 2 pi / 2ပြီးတော့ဆရာတို့ plus i ဒီမှာ eng ဆိုတော့ခလုတ်လေး i sin 30 shift အော်တန်ပါဝါနိုင်မယ် pi / 2ပြီးတော့ဘေးခလုတ်ကွင်းဆရာတို့နှစ်ခါပိတ်လိုက် equal to ဓာတ်သူဖြစ်နေတဲ့ minus 1 minus square root of 3 plus 1 minus square root of 3 i ဆိုပြီးရရှိမှာဖြစ်ပါတယ်။အဲတော့ဆရာဒီမှာရတဲ့အဖြစ်ပဲဖြစ်ပါတယ်။အဲတော့ဒါကတော့ဆရာကယ်ကူလေတာကိုသုံးပြီးတော့ဒါတွက်လိုက်ရင်သူ့အဖြစ်ကိုဒါရလာမှာဖြစ်ပါတယ်။ပြီးတော့မှဆရာတို့ကရလာတဲ့အဖြစ်ကိုဒါ direct multiplication နဲ့ပြန်ပြီး check လုပ်မယ်။အဲတော့ z1 z2 ဆရာတို့များတော့ z1 က1 plus square root of 3 i z2 က minus 1 plus i အဲတော့1နဲ့ minus 1မြောက် minus 1 1နဲ့ i နဲ့မြောက် plus i plus root 3i နဲ့ minus ဝင်မြောက်တော့ minus root 3i ဒီမှာဆရာတို့ plus နဲ့ plus ဆိုတော့ plus root 3i square i square နဲ့က minus 1ဒါဆရာတို့ minus root 3ရအောင်အဲ့တော့ i မပါတော့စုလိုက်တော့ minus 1 minus root 3ရမယ် i ပါတော့ဆရာတို့ပုံထုတ်ပြီးရှင်းလိုက်တဲ့အခါမှာတော့ bar minus root 3i ဆိုပြီးတော့သူ့ဖြေနဲ့ညီတာကိုဆရာတို့စစ်ဆေးလို့ရရှိပြီပဲဖြစ်ပါတယ်ဒါတော့ဆရာတို့ဒီဖြေတွေကိုကယ်ကူလေတာသုံးပြီးဒါရိုက်တွက်တာဖြစ်ပါတယ်အဲ့လိုမတွက်ဘဲနဲ့ဆရာဥပမာအနေနဲ့ကယ်ကူတာမတော်ဝင်တဲ့တွက်တဲ့နေဦးလဲဆရာပြန်ပြီးတော့ထပ်ပြီးတော့ဒီအင်စမန့်စစ်ကိုထပ်ရှင်းပြပေးမှာဖြစ်ပါတယ်ဆက်လက်ပြီးတော့ဆရာတို့ကအင်စမန့်စစ်ကိုပဲဒီခါမှာကယ်ကူတာမတော်ဝင်တဲ့ဆရာတို့ခြားတွက်တဲ့နေနဲ့ဘယ်လိုမျိုး step by step ရှင်းလဲဆိုတာကိုတွက်ပြပေးမှာဖြစ်ပါတယ်အဲ့တော့ဆရာဒီမှာမေးခွန်းပြန်ရေးလိုက်မယ်အရင်အတိုင်းပဲဆရာတို့ဒါ z1 x + y i နဲ့ complex form ပုံစံပြောင်းလိုက်ဆရာတို့သိရမယ်အဲ့တော့ဒီထိဆရာတို့ဒီမှာပါလာလို့ရှိရင်ဆရာတို့ဘာရမယ်ဆိုရင် 2 square root of 2 cos 30 pi / 2 plus i sin 30 pi / 2ဆိုရအောင်ဒီမှာဆိုဆရာတို့ကယ်ကူလေတာနှိပ်လိုက်အဖြစ်ဒီခါတန်းထွက်မှာဖြစ်တယ်။ဒါကိုဆရာတို့က step by step ရှင်းလို့ရှိရင်ဘယ်လိုရှင်းရမလဲဆိုတာကိုတွက်ကြည့်မှာဖြစ်ပါတယ်။အဲ့ဒါအရင်ဆုံးဆရာဒီပြေကိုဆရာပြန်ရေးလိုက်မယ်။အဲ့တော့ဆရာတို့ဖြစ်က z1 into z2 ရဲ့အဖြစ်ကဆရာတို့ဘယ်လိုရတာဆိုရင် 2 square root of 2 into cos 30 pi / 2 plus i sin 30 pi / 2ဆိုပြီးရတာဖြစ်ပါတယ်အဲ့တော့ဆရာတို့ဒီမှာနောက်ဆင့်နေတဲ့ဆရာတို့ဘာလုပ်မလဲဆိုရင်ဒီရက်တိတာတန်ဖိုးတိတာတန်ဖိုးကဆရာတို့ဒါဘလားဖြစ်တယ်လဲစဉ်းစားလို့ရှိရင် तू ဟာ30 pi / 2ဆိုတာသူ့ဆရာတို့ကကိန်းရောပုံစံပြန်လောရလို့ရှိရင်တော့ဒါ1 1 pi / 2 pi နဲ့ညီတယ်အဲ့တော့ pi ကိုမှဆရာတို့ pi / 2ထပ်ပါအောင်မယ်ဆိုလိုတာက pi ရဲ့ interval ထောက်ကြော်သွားတော့သိရမှာဖြစ်တယ်အဲ့တော့ဆရာတို့တကယ်တမ်းရှိတာကတိတာက minus pi နဲ့ pi ကြားမှာရှိရမယ်ပြီးရင်သူတို့နဲ့ညီလို့ရမယ်ဆိုတော့ကန့်သက်ချက်ရှိပါဒါကိုဆရာတို့ပုံဆွဲကြည့်ရင်ဘယ်လိုဖြစ်မလဲဆိုရင်ဆရာတို့ကြည့်ကြည့်မယ်အဲ့တော့ပုံဆွဲတဲ့အခါမှာဆရာတို့ a ရဲ့ y ရဲ့ဈေးမှာအခုဆရာတို့ဒါနေရာချမှာဘလောက်နေရာချမလဲ30 pi / 2အဲ့တော့30 pi / 2ဆိုတာ
ပန်ရဲပြီးတော့ပန်မှန်အတွက်ထပ်ပါအောင်မယ်အဲ့တော့ဆရာတို့ဘယ်ကြီးဖြစ်မလဲဆိုရင်သူ့ရဲ့တန်ဖိုးကဆရာတို့ဒီကနေပြီးတော့ဒီတိကဆရာတို့ပန်ရှိတယ်အဲ့တော့ဆက်သွားရင်ဒီနေရာပန်မှန်တွဲဆိုတော့တတိပြောဒီဂရီမဲဆရာဆို15ဒီဂရီလောက်ရှိဒီတိရှိဒါဆိုရင်သူ့ရဲ့တာမင်နယ်ဆိုင်နေတဲ့ဆရာတို့ဒီတိရဖြစ်တယ်အဲ့တော့သူ့ရဲ့တန်ဖိုးကဆရာတို့ဒါကသက်ကွာဒရန့်မှာကြာရောက်တယ်တက်ကွာဒရန့်မှာကြာရောက်တယ်ဆရာတို့ဒီနေရာ basic အကျဉ်းအငယ်ဆရာတို့ဘလားလို့သိရမယ်ဆိုရင်ဒီနေရာလေးကပိုင်ပိုင်တွဲဆိုပြီးဆရာတို့သိရမယ်ဒီအစဆုံးတော့ဆရာတို့ပြောတယ်ဒါတင်းပိုင်ပိုင်တွဲအဲ့တော့ဆရာတို့ရှာတဲ့အခါမှာဒီတီတာတံမှုက minus ပိုင်ပိုင်ကန်တက်ချက်တက်ကြောနာမှုလို့ဆရာတို့တက်ကွာဒရန့်ကိုလည်းရောင်းရယ်အဲ့တော့တက်ကွာဒရန့်ရောင်းဆရာတို့ဘယ်လိုမှတ်ရလဲဆိုရင်သူရဲ့တီတာတံမှုလို့ခြင်းရင် minus ပိုင် minus into ပိုင် minus alpha ဆိုတဲ့ပုံစံလေးဆရာတို့တော့အောင် alpha basic aju အငယ်ပြောတာဖြစ်တယ်ဆိုရင်အားရှာတော့သူ့ရဲ့တံမိုးကဒီနေရာလေးပြောတာဖြစ်တယ်ဒီအန်ဒီတီ negative angle ရအောင်ဖြစ်တယ်သူက closer direction နဲ့ရှာတော့လှည့်ပြီးတော့ရှာအဲ့တော့တံမိုးရှာအစားတင်ကြည့်လိုက်ရှိရင်တော့ minus မှာ pi minus basic angle ငယ် pi minus တွဲအဲ့တော့ရှင်းလိုက်ရှာတော့ဘယ်လိုလဲဆိုရင် minus ဒီမှာရှာတော့တွဲပန်ဆိုတော့ not relevant pi minus တွဲဆိုပြီးရအောင်ဖြစ်တယ်အဲ့တော့ရှာတော့ဒါဆိုရင်သူ့ရဲ့အဖြေကဘယ်လိုရမလဲဆိုရင်ဒီသာတံမိုးက minus 11 pi pi တွဲဆိုပြီးဒါသူရဲ့ interval တွေ interval တွေမှာရှိရအဖြစ်ကိုရအောင်ဖြစ်တယ်။ဒါကြောင့်မဆရာတို့ဒီနေရာမှာဆရာတို့ဗာပြောင်းအောင်ဆိုရင် cos minus 11 pi pi တွဲဆရာတို့ပြောင်းပြီးတော့ plus i sin minus 11 pi pi တွဲနောက်တစ်ဆင့်နေနဲ့ဆရာတို့ဒီမှာ negative angle တွေမှာ cos နဲ့ပတ်သက်ပြီး sin နဲ့ပတ်သက်ပြီးဘယ်လိုသိလဲဆိုရင်cos θ ဆိုရင် cos sorry cos minus θ ဆိုရင်ဇာတ်တာ minus ပြပြီးတော့ cos θ နဲ့ညီတယ် sin minus θ ဆိုရင်တော့ minus ဇာတ်တော့အရှိ့ကိုထွက်ပြရအဲ့တော့ minus sin θ နဲ့ညီတယ်ဆိုတော့ဒီမှန်ကန်ချက်တွေဇာတ်တော့သိရဒါကြောင့်ဇာတ်တော့ဒီမှာဘယ်လိုရေးလိုက်ရဆိုရင် 2 square root of 2 minus ပြသွားတော့ cos 11 pi pi တွဲရမယ်ပြီး plus i မကြဇာတ်တော့ဒီမှာ minus ကဆရာတို့ဒီမှာသူအရှိထောက်လိုက်မှာဆိုရင် i into minus sin 11 pi pi တွဲနဲ့ညီမှာဖြစ်ပါတယ်အဲ့တော့ဆရာတို့ဒီမှာ cos 11 pi pi တွဲဒီမှာ sin 11 pi pi တွဲကိုဆရာတို့ရှားမယ်အဲ့တော့ရှားတဲ့အခါမှာဒီ11 pi pi တွဲနေရာမှာဆရာတို့ဘယ်လိုပြောင်းလို့ရမလဲစဉ်းစားတဲ့အခါမှာ cos 11 pi pi တွဲ cos 11 pi pi တွဲဒါတို့ဆရာတို့ကရှင်းလို့ရှိရင်ဒါ basic angle ရဲ့ပုံမဆွဲပဲဆရာတို့ basic identity တောင်းရင်တော့11 pi pi တွဲဆိုတာ pi နဲ့ကနေပြီးတော့ဆရာတို့ pi pi တွဲကိုနှုတ်တာဖြစ်တယ်အဲ့တော့ pi ဆိုတာဒီဂရီမဲရှာလဲဆို180 degree ရဲ့ညီရယ်ဒါကဒီမှာနှစ်ချက်စဉ်းစားရအောင်သူရဲ့လက္ခဏာ plus or minus စဉ်းစားရမယ်ပြီးတော့အချိုးပြောင်းမပြောင်းစဉ်းစားရမယ်ပေါ်ညာရှိအောင်ဆိုကြအောင်မပြောင်းဘူးလို့မှတ်အဲ့တော့ cos က cos ပဲပြီးအနောက်မှာပိုင်ပိုင်တွဲပြီးတော့ဆရာတို့ plus or minus ကိုရေးတဲ့အခါမှာသူက180ရေကနှောက်တာဖြစ်တဲ့အတွက်ကြောင့် second quadrant မှာရှိတယ် second quadrant မှာဆိုရင် sin နဲ့ cos က plus မို့လို့ cos က minus ရအောင်ဖြစ်တယ်ဒါကြောင့်ဆရာတို့သူ့ဖြစ်မှာဆရာတို့ plus or minus မှာဆရာတို့ဘာရေးရမလဲ minus ကိုရေးရမှာဒါကြောင့်ဆရာ plus ကိုဖြတ်လိုက်နောက်တစ်ခုဆရာတို့ sin 11 ပိုင်ပိုင်တွဲအဲ sin 11 pi pi တွဲတဲ့ဆရာကိုစဉ်းစားမယ် 11 pi pi တွဲအတူလဲ 11 pi pi တွဲတော့ sin pi minus pi pi တွဲအဲ့တော့လက္ခဏာ plus or minus ရွေးတဲ့အခါမှာ second quadrant မှာဆိုရင်ဆရာက plus sin တဲ့ဘက် plus ဖြစ်တဲ့အတွက်ကြောင့် plus sin pi pi တွဲနဲ့ညီပါတယ်ဒါကြောင့်ဆရာသူ့မှာဗာရွေးလိုက်ဆိုရင် plus ကိုရွေးလိုက်အဲ့တော့ဒီမှာဆရာနောက်ဆင်းနေတယ် 2 square root of 2 into cos ဒီမှာဆရာ minus ဖြစ်မယ်နော် minus minus cos pi pi တွဲဒီမှာဆရာတို့ plus ပဲရတယ်ငကိုတွေကသူ့ရှိမှာ minus ရှိတဲ့ကြောင့် minus ပဲဆရာတို့ပြန်ရအောင်ပေါ့အဲ့တော့ဒီ minus ကငကိုတွေရှိတာ minus ပါသူ့ရဲ့တက်တာမရှင်းလာကြတော့ plus ရအဲ့တော့ minus sin pi pi တွဲအဲ့ဒီမှာ cos pi pi အတွက် tan pi pi အတွက်တော့ဆရာတို့ရှာပြီးစာသွင်းလိုက်ဆရာတို့ရအောင်ဖြစ်တယ်အဲ့တော့စာသွင်းဖို့ဆိုဆရာတို့ရှာမယ်
cost ပါမှန်တွေ့ cost ပါမှန်တွေ့ဆိုတော့ဆရာတနည်းပြောလို့ရှိရင် तू ကပါမှန်ဆိုတာဒီဂရီမဲရှားနဲ့ပြောရင် cost 15နဲ့တူတယ်အဲ့ cost 15ဆိုတော့ cost 45တွေကနေပြီးတော့ဆရာတို့30 degree နောက်မှာဖြစ်တယ်အဲ့တော့ comma အငယ်ရ cos cos sin sin ဆိုတော့ cos 45 degree cos 30 degree လဲမှာ minus ဆိုရင်ဆရာ plus ဖြစ်မယ် sin 45 degree sin 30 degree အဲ့ cos 45က root 2 by 2 into cos 30က square root 3 by 2 plus sin 45လဲ root 2 by 2 sin 30က1 by 2အဲ့တော့ရှင်းလိုက်တဲ့အခါမှာ root 6 by 4 plus root 2 by 4ဆိုပြီးရမှာဖြစ်တယ်သူမှဆရာတို့ minus နဲ့မြောက်မှာဖြစ်တဲ့ကြောင့်အစီအရာနဲ့ minus ထည့်လိုက်မှာဆိုရင်2 root 2 into minus အဲ့ဆရာဒီမှာဘာညစ်တစ်ခုလဲစုလိုက်ရတယ်အဲ့ root 6 plus root 2 by 4ပေါ့အဲ့ဆရာဒီမှာဆိုရင် minus root 6 plus root 2 by 4ပြီး plus i ဒီမှာဆရာ sin ပိုင်မှန်တွဲတွဲဆရာတို့ရှာမယ်အဲ့ sin ပိုင်မှန်တွဲတွဲဆိုရင်လည်းဘယ်လိုရမလဲဆိုရင်တော့ sin ပိုင်ပိုင်တွဲဆိုတာ sin 50မို့လို့ဆရာတို့ sin 50 degree 50 degree ဆရာဘယ်လိုပြောင်းလဲ sin 45 တွေကနေဆရာတို့30 degree ဆရာနှုတ်မယ်အဲ့ဆရာဘယ်လိုပြောင်းလဲဆိုရင် sin ဆိုရင်တော့ sin မှာက sin cos cos sin အဲ sin 45 degree cos 30 degree minus cos 45 degree sin 30 degree အဲ့တန်ဖိုးတွေ့အချိုးတန်ဖိုးတွေစားသွင်းတဲ့အခါမှာ root 2 by 2 into cos 30က root 3 by 2 minus cos 45 degree က root 2 by 2 into 1 by 2ရှင်းလိုက်ရအောင်သူပြင်နေနဲ့ root 6 by 4 minus root 2 by 4အဲ့ဆရာပိုင်းကြီးတစ်ခုလည်းစုလိုက် root 6 minus root 2 by 4ဆိုပြီးဆရာတို့ရရှိမှာဖြစ်ပါတယ်အဲ့ဒီတန်ဖိုးတွေဆရာတို့ဒီမှာစာသွင်းလိုက်တဲ့အခါမှာသူပြင်နေမှာဆရာတို့ဒါ minus နဲ့မျှပြရမှာဆိုတော့ minus ဆရာမျှထည့်လိုက်လို့ရှိရင်သူပြင်က root 6 minus root 2 by 4 minus နဲ့မျှလိုက်တော့တခါလဲဆရာပြောင်းပြီးလိုက်ရင်အဲဆရာဒီမှာအရာမျိုးများလိုက်မယ် root 2 minus root 6 by 4ဆိုပြီးဖြစ်သွားအောင်ဖြစ်ပါတယ်အဲ့တော့ဆရာ2 root 2ဆရာဒီထဲမျှရလာလို့ရှိရင်တော့ဒီမှာဆရာ2နဲ့ကြည့်မယ်2နဲ့4 4ပြီးတော့ root 2တစ်ထပ်ကြည့်ပြီးအောက်မှာလည်းဆရာအသေးသေးဒီမှာလည်း root 2ဖြစ်အောင်မယ်ဒီမှာလည်း root 2ဖြစ်အောင်အဲ့တော့စားလိုက်တဲ့အခါမှာတော့ root 3 plus 1ပေါ့အဲ့တော့ minus နဲ့မျှလိုက်တော့ minus root 3 minus 1ပြီးဒီမှာကျတော့ဆရာဒီမှာစားလိုက် root 3 1 minus root 3ဒါကြောင့် plus 1 minus root 3 i ဆိုပြီးတော့ဆရာတို့ဒါကွန်ပျူတာနဲ့နှိပ်လို့ရတဲ့အဖြေအတိုင်းဆရာတို့ရရှိလာမှာဖြစ်ပါတယ်ဒါတော့ဆရာဒါ step by step ရဆရာတို့ဘယ်လိုမျိုးရလဲဆိုတာကိုရှင်းပြထားတာဖြစ်ပါတယ်နောက်ပို့တွေတော့ဆရာတို့ကွန်ပျူတာသုံးပြီးတော့ပဲတော်တော်မှာဖြစ်ပါတယ်